slash usai one two three Alo mấy mình là bà, chân nó nằm nhà rồi thâu nhà thì bà đấy. Cú chân nó group mà rồi, chân nó thâu nhà bà ấy, ông xoắn chị, anh sư máu, khai xoắn đấy, tư nhà này nó ông cha bà đấy. Cú chân nó tìm bia với tụi mày cháu nhà rồi, bữa thứ mấy quả sẽ cháu này, thứ giờ sẽ cháu này thì bà đấy. Ok, alo mấy sau này cha mày cứ thêm bà đấy. Bữa thứ mấy quả sẽ tôm hấu, tao tao lu quen luôn, tao có khổ lấy chị đấy. Bữa thứ mấy quả sẽ cả thằng cô ấy lấy sát lấy cô này, xin lần sát chơi gan này, thằng cô ấy sát chơi cô này, nuôi bà lát sát đi ở thị trấn chơi đấy. Europa này mà. Europa này mà phía bắc cái này, cái phần sài sư vừa chỉ được phía bắc đấy. Nếu còn Europa tây ta đang sao sẽ bảo nguyên, sẽ ta đang hôm nay sẽ sụp vào, sử dụng trên ngũ sao sẽ bị là còn đâu, tạm mai này sau, ở chỉ trong sư vừa chỉ được khu này phía sĩ kia vào đấy. Đầu tiên và sẽ tổng hợp tập tập lu tu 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 các khu này chỉ đấy. Đầu tiên các bạn sẽ có thang của nhà tổng sản của khu này cái này, thang của nhà lý sản của khu này thì cho sẽ cái này cái phần sài sư vừa chỉ được khu này phía bắc đấy. Nếu còn anh chị này nhà nhà bảo nguyên, các anh chị này nhà nhà này sáng chỉ bắt sư bắt mà học mấy nó khu của phía sĩ kia vào đấy. มาไม่มีเนี่ยอุโยตันยาสุมยานางเงินต้องใส่จังหวะนี่ดูบ้างเตียจังหวะดูบ้างตันเตียจังหวะปองก็ได้สบายจิตตุคุเลยพี่ป่าเลยโอเคนอกจากเต็นซ่าเตียจะปีกว่าไม่ได้ตาสว่างพี่ป่าเลยอันนี้ไม่มีแล้วป่ะจอยน่ะมองอ๋อสวัสดีพี่ป่ากูจะลองดูว่าเป็นยังไงก็รู้ปัจจุบันก็ว่าจะจะลองดิสเซอร์ไปตรงนั้นใช่ไหมปัจจุบันก็ว่าจะดูมั่วปัจจุบันก็ว่าจะกูดูก็อาเปียนดูดูวันปัจจุบันก็ว่าจะดิทางกูจะต้องกูเนี่ยส่วนไหนนะไม่ใช่เชียร์มาทางกูจะต้องเชียร์กูเนี่ยหนุ่มวัยละสามเดือนจะเกิดอุบัติเหตุสามเดือนเกิดความล้มเหลวเสียไปที่ไหนปัจจุบันก็ว่าจะกูสามเดือนเกิดมีวันที่ทางกูจะต้องเชียร์กูเนี่ยส่วนไหนไม่ใช่เชียร์เนี่ยสองชั่วโมงออสเตรเลียฮังการีอินบายาออสเตรเลียมาอเมริกันออสตูกีฟรานฟาฟารีนาอาปิตาคดีอ่ะทางกูจะต้องอุโยบานายเงี้ยดิกบาร์ดเอาไว้ในโคโลนีมันก็ชิเกตัวจังเสบวยดิมันจะมีกบาร์ลงสายปีบขับเพื่อเราเก็บไปคู่เสียบีดีมันทำเป็นลูกกระมังตาส่วนที่บาร์เอาล่ะมันมีกันแล้วจันทร์คู่กับยาบิดามาร์ทุเรียกบาร์เซด้วยมาป่าวเงี้ยเลยญี่ปุ่นอินเดียเอาไปไอ้ญี่ปุ่นเนี่ยมันอะไรอิสุโรคุยามามุโระใช่ป่ะอิสุโรคุยามามุโระกับทุเรียกบาร์เซด้วยญี่ปุ่นอินเดียเนี่ยญี่ปุ่นโบโจจีพี่บีร์ทุเรียกส่วนใหญ่ดิคู่เสียยี่สิบยี่สิบยี่สิบสูงยี่กี่ก็ใช่ป่ะအမမတို့က IGN မှာရေးကြီးတဲ့တာဝန်တွေကိုထမ်းဆောင်ခဲ့ပြီးတော့အထူးသဖြင့်ရေးတက်လေကြောင်းဖွံ့ဖြိုးတိုးတက်မှုကိုပြင်ပြောင်းလဲခဲ့ပါသူက Pacific စပွဲ Software နဲ့တွေကိုစဦးစီးချုပ်ဖြစ်ပြီးတော့ Plus စကန်တိုက်ခိုက်ခြင်းနဲ့ Mayweather တိုက်ပွဲအပါအဝင်အဓိကပါသမှုတွေကိုကြီးကြပ်ခဲ့ပါ American Corporate ကလည်းသူ့ပြသမှုစီစဉ်ကိုဖော်ထုတ်နိုင်ဖော်ထုတ်နိုင်ခဲ့တဲ့အခါမှာတော့ American စစ်တပ်လေတပ်ကသူ့အိမ်ကိုပိတ်ချနိုင်ခဲ့ပါသူကတည်ဆုံမှုကဒုတိယကမ္ဘာစစ်အတွင်း Japan စစ်ဘက်ကစိတ်တက်ကိုကြီးကျယ်ထိခိုက်စေခဲ့ပါတယ်field marshal ဘာနဲ့လောမွန်ဂိုမာရီလို့ခေါ်တဲ့သူကဒုတိယကမ္ဘာစစ်1939ခုနှစ်ကနေ1945ခုနှစ်အတွင်းမှာထင်ရှားဆုံးနဲ့အောင်မြင်ဆုံးပြည်ထောင်စုတမူပြောက်ဖြစ်ပါတယ်။မွန်ထရီလို့လူတည်များတဲ့သူကအမြောက်အာဖရိကတိုက် General အာဝင် Roman နဲ့ Italy နဲ့ Normandy တို့ရဲ့ကျူးကျော်မှုကိုတိတိတသားမိန်ပေးခဲ့ပါတယ်။ Roman ကပထမကမ္ဘာစစ်တည်းမှာလွန်ဆင်းမြင့်တဲ့ရရှိတဦးဖြစ်ခဲ့ပြီးတော့အီတလီတဦးမှာသူ့ရဲ့လွယ်တွေပေါ်ရယ်လေမာထရီကိုအော်ရယ်လီမာထရီလို့ခေါ်တဲ့ဘွဲကိုချီးမြှင့်ခံခဲ့ရပါတယ်။1939ခုနှစ်မှာသူ့ရဲ့စနီးဗျူဟာချင်းလင်းတိုက်ခိုက်ခြင်းဆိုင်ရာသူ့ရဲ့ဂဏဝင်စာအုပ်ကိုထုတ်ဝေခဲ့ပြီးတော့ထိုစစ်ပွဲမှာသူ့ရဲ့အတွေ့အကြုံတွေပေါ်ပုံဖော်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းသူက1940ခုနှစ်ပြင်သစ်ကျူးကျော်စဉ်ခုနှစ်ပန်စာတက်မောက်အမိန်ပေးခဲ့ပါတယ်။မြောက်အာဖရိကတိုက်မဲဆွေရုံးမှာဂျာမန်နဲ့အီတလီတပ်များကိုခေါင်းဆောင်မှုကသူ့ရဲ့ဂုဏ်ချက်တည်ရည်ကိုစစ်ပွဲအပြောင်းအလဲဆုံးတင်ကားတက်မှုဖြင့်တတ်မှတ်ခဲ့ပြီးသူ့ကို DSW Faustian First Lisa Faust လို့နာမည်ပြောင်းပေးခဲ့ပါတယ်သူ့ရဲ့ပြည်ရှာရန်သူတွေကနေစစ်တိုက်ရှင်အတွက်နာမည်ကောင်းရှိခဲ့တယ်မုံမပါတဲ့စစ်ပွဲဟုသောသုံးလုံးမြောက်အာဖရိကမဲဆွေရုံမှာဖော်ပြတရားမွေအသုံးပြုခဲ့ပါတယ်သမိုင်းပညာရှင်များထိုစကားစုကဒဏ္ဍာရီဖြစ်ညှိနှိုင်ခဲ့ပြီးပရိပခအတွင်းအာဖရိကရှိရန်သူစစ်သားများနဲ့ဒေသခံတိုင်းများအပေါ်ကျူးလွန်မှုမြောင်မြောင်ဖော်ထုတ်နိုင်ခဲ့ပါတယ်ရိုမန်ကထိုရာဆွေးမှုနဲ့ပတ်သက်ပြီးခိုင်မာတဲ့အထောက်အထားမရှိကြောင်းကိုပြောပြခဲ့ပါတယ်ချက်သမိုင်းပညာရှင်များမချပြုခဲ့ပါရိုမန်နဲ့သူ့ရဲ့ပြိုင်ပွဲများကတိုက်ခိုက်တဲ့တက္ကနာရစစ်ပွဲကတန်ရှင်းတဲ့တိုက်ပွဲတစ်ခုနဲ့နှိစက်နေတယ်လို့တချို့ကထောက်ပြကြပါဒုတိယကမ္ဘာစစ်ဖြစ်ခဲ့တယ်။သူက1944ခုနှစ်ဇွန်လမှာနော်မယ်ဒီမဟာမိတ်ဆက်ကျော်နယ်ရှိကျူးကျော်မှုကိုစူးကြည့်။စန့်ကျင်တဲ့ဂျာမန်တပ်ဖွဲ့တော်အမိန့်ပေးခဲ့ပါ။အားလုံးပဲကျေးဇူးတင်ပါအခုဆက်လိုက်ပြောကြားပေးတော့မှာတော့ဟင်းချင်ပါဦး။အမင်္ဂလာပါကျွန်တော်ကတော့ဒုတိယကမ္ဘာစစ်ကြီးကိုဖန်နေခဲ့တယ်လူကျူးလွန်မှုတွေရဲ့ဘုံရလူဘဝနိုင်ငံတည်တည်ရဲ့ဘုံရလူနာဇီပါတီတို့ရဲ့ဖခင်ဒီကမ္ဘာလုံးကိုထိတဲ့တုံးစီခဲ့တယ်အာဏာချင်းဆိုပြီးတော့အမျိုးမျိုးမှတ်တမ်းတင်ခဲ့ရတယ်ပုဂ္ဂိုလ်ကြီးကြောက်ကြောင်တင်ပြမှာဖြစ်ပါတယ်ဘယ်သူလဲဆိုတာသိကြနေကြရင်မို့လားဟုတ်ပါတယ်အဒော့ဟစ်တာလို့ဖြစ်ပါတယ်ဟစ်တလာကိုဩစတေးလျပြည်နယ်ဗာမေးရီးယားပြည်နယ်ဇက်မှာရှိတဲ့အင်းမြင့်နံပေးဘရောင်းနောမြို့ကလေးမှာသူ့ဖခင်အလော့ဟစ်တလာနဲ့မိကလာပေါ်တို့ကနေ1989ခုနှစ်ဧပြီလ20ရက်ညနေပိုင်းမှာသူကမွေးဖွားခဲ့တာဖြစ်ပါတယ်အခုဆက်လက်ပြီးတော့ဟစ်တလာရဲ့
ချင်းရှားကြော့ကြားချင်းရှားကြော့ကြားဝါဒနာကိုပြောပြမှာဖြစ်ပါတယ်ဟုတ်ကဲ့ဟစ်တနာလို့ဆိုရတယ်ကျွန်တော်အပေါ်မှာပြောရတယ်ပြောရတယ်အတိုင်းမှာကျူးလို့လို့ရပုံရလို့ဘာဘာနဲ့တည်တည်ရပုံရလို့စတူပြီးတော့အဲ့တော့တည်ကြည့်တည်ကြတာဖြစ်ပါတယ်တို့တော့လဲသူကအရန်ကိုထူးချတဲ့ဝါဒနာတစ်ခုရှိပါတယ်သူမှဆိုရင်အမှုပညာချင်းနဲ့မိုးတယ်စိတ်ရှိပါတယ်သူဆိုရင်ဘာကြီးအမှုပညာဝါဒနာပါခဲ့ပ
ခဲ့တဲ့ပုံဖြစ်ပါတယ်ဟစ်တလာဆိုရင်သူကပကြီးနုပညာဝါဒနာပါတဲ့သူကဗီယက်နာမြို့မှာရှိတဲ့အနုပညာသိပ္ပံကျောင်းမှာသူကဝင်ခဲ့ဖြစ်ခဲ့ပါတယ်သူတော်လည်းဝင်ခွင့်မရခဲ့ပါဘူးထို့ကြောင့်သူကအဲ့ဒီဗီယက်နာမြို့မှာရှိတဲ့အပေါ်လမ်းဘေးမှာအပေါ်စားပကြီးဆရာဖြစ်နေနေထိုင်ခဲ့ရပါတယ်အဲ့လိုမျိုးအပေါ်စားပကြီးဆရာဖြစ်နေနေထိုင်နေစမှာပဲစာများပုံဖြတ်ဖြစ်လာပါတယ်ပို့ပြီးတော့တွေးတော့ဆီချင်နိုင်လာပြီးတော့ပို့ပြီးတော့တွေးတော့ရှိချင်လာတာပြီးတော့သူကဆိုရင်နိုင်ငံကိုစစ်ဝင်စားလာပါတယ်အဲ့ဒါကြောင့်ဟစ်တလာဆိုရင်စစ်တယ်ကိုရောက်ရှိခဲ့ပါတယ်မထင်မရှားစစ်တာလေးဘဝမှာသူကနာမည်ကျော်ကြလာခဲ့ပါတယ်ဥပမာသူကပင်းတစ်စစ်သား15ရာကိုလက်ရဖမ်းဆီးခဲ့တော့ကြောင့်ဖြစ်ပါတယ်ထို့နှစ်မှာပဲပထမကမ္ဘာစစ်ကြီးကပြီးဆုံးခဲ့ပါတယ်ဂျာမနီကိုဆွတ်ရှုံးခဲ့ပါတယ်ဟစ်တလာငိုကြွေးခဲ့ပါတယ်ထို့ချင်းကဆက်တင်ပြီးတော့ဟစ်တလာနိုင်ငံရေးနယ်ရဲကိုခြေစုံပြစ်ဝင်ခဲ့ပါတယ်1920ပြည့်နှစ်ဖေဖော်ဝါရီလ24ရက်နေ့မှာဟစ်တလာဟာပါတီတစ်ခုတည်ထောင်ခဲ့ပါတယ်။ဘာပါတီလဲဆိုတော့အဲ့ဒါတော့နာဇီပါတီပဲဖြစ်ပါတယ်။နာဇီပါတီကိုအမျိုးသားဆိုရှယ်လစ်ဂျာမန်လို့ပါတီဟုလည်းခေါ်ပါတယ်။ဟစ်တလာနဲ့သူ၏နာဇီဖွဲ့အားဆိုရင်နိုင်ငံရေးမှာအနိုင်ရရှိရဲ့နေရာရရှိရင်းနဲ့အတိမတ်ပြစာရေးဆေးအတွက်နှီးမျိုးပေါ်ပေါ်အသုံးပြုရတယ်လို့ဆိုပါတယ်။ထိုကာလမှာဆိုရင်ဟစ်တလာဆိုရင်နာဇီကျောင်းသားဖွဲ့နာဇီမုန်းနိုင်ဖွဲ့နာဇီကျောင်းဆရာများအဖွဲ့ဆိုလို့အဖွဲ့ပေါင်းများစွာဖွဲ့စည်းခဲ့ပါတယ်။တို့ကြောင့်1932ခုနှစ်မှာနာဇီပါတီအားဆိုရင်အာဏာရလာခဲ့ပါတယ်အဲ့လိုမျိုးနာဇီပါတီအာဏာရလာခဲ့တဲ့သူက1935မှာဆိုရင်အင်္ဂလန်ပြင်သစ်အပါအဝင်နိုင်ငံကြီးတွေအားလုံးကဟစ်တလာအနေကိုစိုးရင်ခဲ့ရပါတယ်ဟုတ်ပါတယ်ဟစ်တလာကစတင်ပြီးတော့စစ်အင်အားကိုစတင်ပူးချဲ့ခဲ့ပါတယ်ထို့ကြောင့်1936ခုနှစ်မှာပြင်သစ်ပြည်ကိုစတင်တိုက်ရိုက်ခဲ့ပါတယ်1938မှာဆိုရင်ဩစတြေးလျကိုတိုက်ခိုက်သိမ်းပန်ပြီးတော့1939မှာဆိုရင်ချက်ပလိုဆိုဗေဂီးယားကိုသူကသိမ်းပန်ခဲ့ပါတယ်သူနှစ်မှာပင်ပိုလန်နိုင်ငံနဲ့သိမ်းပန်ခဲ့ပါလေတဲ့ပြီးတော့နာဇီတို့လုပ်လို့ရှိတဲ့ဂျူးလူမျိုးတွေတုတ်တင်ရေးစီမံကိန်းကိုလည်းစတင်ခဲ့ပါတယ်။တို့တော်လည်းဘာလင်မြို့စစ်ပွဲမှာဟစ်တလာနဲ့သူ၏အဖွဲ့တွေကကြရှုံးက1945ခုနှစ်ဧပြီ30ရက်နေ့မှာဟစ်တလာနဲ့သူ၏အပေါင်းအဖွဲ့အလုံးကဘာလင်မြို့နန်းတော်အတွင်းမှာသူ့ကိုယ်သူအစည်းဆုံးစီရင်ခဲ့တယ်လို့ကျွန်တော်တို့သိရှိရပါတယ်။ဆက်လက်ပြီးတော့ဟစ်တလာနဲ့နာဇီပါတီကြောင့်ကျွန်တော်တိကျမှန်ဖြစ်ပါတယ်။ဟုတ်ကဲ့ဟစ်တလာ၏ဥဆောင်မှုအောက်မှာနာဇီလို့ခေါ်တဲ့လူတို့စုကဂျမန်နိုင်ငံမှာအာဏာရှင်စနစ်ကိုကျင့်သုံးပြီးတော့တခြားဂျာမနီနိုင်ငံတော်ကိုတီထောင်ရင်ဒီမှာဖြစ်ခဲ့ပါတယ်။ထောက်ကန်တို့ဆိုတော့ခုနေမှာစပြီးတော့အခြားသောနိုင်ငံရဲ့ပါတီတွေကိုအတမဖြတ်သိမ်းခဲ့ပြီးတော့ရက်တီလိုမျိုးနီးမမပဲနောက်ရှေ့ဖြစ်စီခဲ့တာလေနာဇီတို့ပဲဖြစ်ပါတယ်နာဇီအစိုးရကိုစက်ကျင်တဲ့နိုင်ငံလှုပ်ရှားတို့ဘယ်သူမှဆိုရှာဖွေဖမ်းဆီးပြီးတော့တက်ဖြတ်ခဲ့ကြပါတယ်ဟစ်တလာရဲ့သူ့အပေါင်းအဖွဲ့တွေကဆိုရင်ဥပဒေတွေမှာမှီတင်းလာကြတဲ့ဂျူးလူမျိုးတို့တက်ဖြတ်ကြပါတယ်ဂျူးလူမျိုးတွေပဲတက်ဖြတ်ကြတယ်ထင်နေတာလားမဟုတ်ပါဘူးသူကဆိုရင်အခြားသောဘာသာဝင်လူမျိုးခြားတိုင်းတာတွေအပေါင်းအဖွဲ့အခြားသောလူဖွဲ့စီတွေကိုလမ်းလမ်းရှာဖွေပြီးရက်ဆက်တော်နေပြီးညာဖြတ်စနစ်တွေတက်ဖြတ်လိုက်ကြပါတယ်နာဇီတို့ကြီးထိုးလို့ရများကြသူကြကောင်စစ်မီးစတင်တက်လောက်ခဲ့တာလို့လည်းဆိုပါတယ်ခလိတမယ်လေမိခင်နဲ့အလို့သမီးတွေပါဝင်တုံးချက်ကလေးအတက်ဆုံးချုပ်ခဲ့ရတာလေနာဇီတို့ကြောင့်ပဲဖြစ်ပါတယ်သူထဲမှာဆိုလဲဂျူးလူမျိုးချောက်ကြတာလေနာဇီတို့လက်ချက်ပြစ်ဆုပ်ခဲ့ရပါတယ်ဥရောပတိုက်ကြီးဒေတာတော်တော်များများလေးနဲ့စစ်ဗေဒံကြောင့်စိတ်စိတ်မမကျင်းမပြီးအဆုံးစအုံများကြောင့်ရင်းဆိုင်ခဲ့ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့တင်ပြပြောင်းလို့တော့ကျွန်တော်တကယ်ရေးစစ်ဝင်နာနဲ့ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်စွန်းနိုင်ဖြစ်ပါတယ်ကျွန်တော်ပြောပြပေးသွားမှာကတော့ဂျာမနီနိုင်ငံကဟစ်တလာဦးဆောင်တဲ့နာဇီပါတီကဘာဖြစ်လို့ထင်ပေါ်ကျော်ကြားခဲ့လဲဆိုတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဒါစက်တမျိုးကြောင့်ပဲဖြစ်ပါတယ်အဲ့စက်ကိုမစ်ရှီတို့သိကျင်နေကြပြီထင်ပါတယ်အဲ့စက်ကတော့အင်ဂမာမစ်ရှင်ဖြစ်ပါတယ်အင်ဂမာစက်ကလုံးစိတ်ချရတဲ့အတွက်ကြောင့်၎င်းကိုလိုအပ်ထိတ်တိုင်းမက်ဆေ့ချ်များကိုပြန် unclip လုပ်ရန်အသုံးပြုခဲ့ပါတယ်ဂျာမန်အင်ဂျင်နီယာအက်ဒရိုဆာရှေဗီယက်ကပထမကမ္ဘာစစ်၌မာစက်ကိုတည်ထောင်နိုင်ခဲ့ပါတယ်အစောပိုင်းပုံစံများကို1920ခုနှစ်အစောပိုင်းမှာစီးပွားအဖြစ်အသုံးပြုခဲ့ပြီးဒုတိယကမ္ဘာစစ်မတိုင်မီနဲ့ဒုတိယကမ္ဘာစစ်အတွင်းနာဇီဂျာမန်နီနိုင်ငံများရည်စစ်တပ်နဲ့အစိုးရဝန်ထမ်းများကလက်ခံကျင့်သုံးခဲ့ပါတယ်။ကွဲပြားခြားနားတဲ့ Enigma ပုံစံမျိုးကိုထုတ်လုပ်ခဲ့တော့လေ Playbook ပါဝင်တဲ့ဂျာမန်စစ်တပ်မော်ဒယ်ကအရှုပ်သွေးဆိုးဖြစ်ပါတယ်။1926မှာဂျာမန်ရည်တပ်မှ၎င်းအနှဲငယ်ပြုပြင်ထားတဲ့ပုံစံဖြင့်မွေးစားခြင်းနဲ့မကြမီဂျာမန်စစ်တပ်နဲ့လေတပ်တို့က Enigma ဟူတဲ့အမည်ကိုစစ်တပ်အတိုင်းအဝန်မှာကြေကြေကျင်းကျင်းအသုံးပြုလာခဲ့ပါတယ်။ဆက်လက်ပြီးတော့ကျွန်တော်ကNormandy Candidate တိုက်ပွဲအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်။ Normandy Candidate တိုက်ပွဲက1944ခုနှစ်ဇွန်လ6ရက်ဒီနေ့မှာမဟာမိတ်တပ်ဖွဲ့များကနာဇီတို့သိမ်းပိုက်ထားတဲ့ပြင်သစ်နိုင်ငံစုပေါင်းရေးတပ်၄ချောင်းနဲ့မြေပြင်တိုက်ခိုက်မှုများကိုစတင်ခဲ့ပါတယ်။ဒီနေ့မှာ GD Desertion
ဖြစ်ပြီးမြေကြီးဆဲဆင်ရေးပထမဆုံးနေ့ကိုဖော်ပြရင်ဦးလည်းသုံးတော့သုံးပြီးခဲ့ပါတယ်။ Cabinet Operation Nam Pyon ကိုဒီ day ကိုမကြာခဏရည်ညွှန်းလိုက်ရှိပြီးတော့၎င်းကသမိုင်းမှာအကြီးဆုံးပင်လယ်ကမ်းတက်တိုက်ပွဲဖြစ်ခဲ့ပါတယ်။ပြင်သစ်ဆဲဆင်ရေးအနောက်ဥရောပအနောက်ပိုင်းလွတ်မြောက်ရေးကိုစတင်ခဲ့ပြီးအနောက်ညနာစာမှာမဟာမိတ်အောင်ပွဲရဲ့အခြေခံအုတ်မြစ်ကိုချခဲ့ပါတယ်။ဆဲဆင်ရေးအတွက်စီစဉ်ခြင်းက1943ခုနှစ်မှာစတင်ခဲ့ပါတယ်။ကျူးကျော်မှုမတိုင်မီလများအတွင်းမဟာမိတ်ညာကတိတိတသာစည်ရေးလဲလှယ်မှုများပြုလုပ်ခဲ့ပါတယ်။အဓိကမဟာမိတ်စင်တတ်တဲ့နေဆွဲနဲ့တည်နေရာအဖြစ်ဂျာမန်များအနှံ့စားရန် Operation Bodyguard ဟုအမည်ပေးထားပါတယ်။ဆက်လက်ပြီးတော့ဘာလင်စစ်ပွဲကြောင်းကိုအောက်ဆန်းပြရတင်ပြပေးသွားမှာဖြစ်ပါတယ်။အလုံးမဲ့မူလာပါကျွန်တော်နာမည်မောင်ဆွေဖြစ်ပါတယ်အခုကျွန်တော်ပြောရမယ့်နေရာကတော့ဆိုဗီယက်နိုင်ငံဘာလင်စစ်ပွဲအကြောင်းပြောရတာဖြစ်ပါတယ်ဆိုဗီယက်နိုင်ငံမှာဘာလင်မဟာဗျူဟာဘာလင်မဟာဗျူဟာမြောက်ထိုးစစ်စစ်ပွဲစစ်ဆင်ရေးဥခေါ်သည့်ဘာလင်တိုက်ပွဲသည်ဥရောပ၏ဒုတိယကမ္ဘာစစ်နောက်ဆုံးထိုးစစ်ကြိမ်တစ်ခုဖြစ်ခဲ့ပါတယ်1945ဇန်နဝါရီဖေဖော်ဝါရီဘော့ပင်တူလာအော်ဒါထိုးစစ်အပြီးတွင် Red Army သည်ဘာလင်အရှေ့ဘက်ကီလိုမီတာ60 38မိုင်အကွာအဝေးတွင်ယာယီရနာခဲ့ပါတယ်မက်ရှလာ9ရက်နေ့တွင်ဂျာမနီသည် Operation Gorses ဖြင့်ဘာလကောင်း၏ကာဝေးရေးစနစ်ကိုစီစဉ်တည်ထောင်ခဲ့ပါသည်။ဘာလင်မြို့အစဉ်ကြီးဖုံးတွင်ပထမဆုံးကာဝေးရေးပြင်ဆင်မှုကို Army Group Vidula ၏အသစ်ခန့်မှန်ထားသောဗိုလ်ချုပ် Gorhead Hinrichi ၏လက်ထောက်၌မက်ရှလာ20ရက်နေ့တွင်ပြုပြင်ခဲ့ပါသည်။ April 16ရက်နေ့တွင် Soviet ထိုးစစ်များပြန်လည်ဆက်တင်လာသောအခါ Soviet မျက်နှာဆံနှစ်ခုစစ်တပ်အုပ်ချုပ်များသည့်အရှိန်နှင့်တောင်ပတ်မှဘာလင်ကိုတိုက်ခတ်ခဲ့ပြီးတတရမြောက်ဂျာမန်စစ်တပ်များကဘာလင်၏မြို့ပြတွင်နေရာယူခဲ့ပါသည်။ဖီလိုဟိုက်နှင့်ဟာဗီတိုက်ပွဲများအောင်မြင်ခဲ့ပြီးနောက် Red Army သည်မြို့ကိုဝန်းရံခဲ့ပါသည်။1945ခုနှစ် April 20ရက်နေ့တွင်အရှိန်နှင့်မြောက်ဖက်မှခြေတက်လာသော Marshal Gortree စုကောဦးဆောင်သောဗီလောက်စီရန်တပ်ဦးသည်ဟစ်တလာ၏မွေးနေ့တွင်ဘာလင်မြို့၏အချက်အချာကိုစတင်ပစ်ခတ်ခဲ့ပြီး April 23ရက်နေ့တွင်ဗိုလ်ချုပ်ဟမ်ချဲဝီရင်းသည်ဘာလင်အတွင်းတပ်ဖွဲ့များကိုအမိတ်ပေးခဲ့ပါသည်ရဲတပ်ဖွဲ့ကိုလေ့ကျင့်ထားသော Boston နှင့် Hitler လူငယ်ဖွဲ့စည်းများနှင့်အတူဖွဲ့စည်းထားခဲ့ပါသည်တရင်တစ်လျှောက်လုံးမှ Red Army ကမြို့တစ်မြို့လုံးကိုတဖြည်းဖြည်းသိမ်းပိုက်ခဲ့ပါသည် April 30ရက်နေ့တွင် Hitler သည်တေကြောင်းကြင်မှုဖြင့်တည်ဆုံးတော့ခဲ့ပါသည်မကြာမီသူ၏အရာရှိများစွာလည်းတေချောင်းကြတဲ့မှုဖြင့်တည်ဆုံးတော့ခဲ့ပါတယ်။မေလ2ရက်နေ့တွင်မြို့၏ရဲတပ်ဖွဲ့သည်လက်နက်ချခဲ့တော့လေမေလ6ရက်ဆိုဗီယက်ယူနီယံတွင်မေလ9ရက်၌ဥရောပတိုက်ပွဲဆင်ပြီးဆုံးသွားပြီးသည့်အထိမြို့အနောက်မြောက်အနောက်နှင့်အနောက်တောင်ဘက်တို့တွင်တိုက်ပွဲများဆက်လက်ဖြစ်ပွားခဲ့ပါတယ်။ထို့ကြောင့်ဆိုဗီယက်တို့အနောက်မဟာမိတ်များကိုလက်နက်ချခဲ့ပါတယ်။အခုဆက်လက်ပြီးပြောပြမယ့်လူဟိုဟိစင်မောင်ဖြစ်ပါတယ်။အားလုံးမင်္ဂလာပါကျွန်တော်လည်းကျွန်တော်တငယ်ချင်းတွေအားဆိုရင်ဘောဝါကြောင့်ကျွန်တော်တင်ပြပြပါရဖြစ်ပါတယ်ဘောဝါမှာဆိုရင်ကျွန်တော်တို့ရာဆိုရင်တင်မောတရားတဲ့ဗိုလ်ချုပ်တွေကြောင့်တင်ပြပြပါမှာဖြစ်ပါတယ်ဥပမာဟစ်တလာရိုမဲနိုမဲယာမာမိုတိုပြီးတော့ကျွန်တော်တွေကထင်ရှားစကားခဲ့တဲ့စစ်ပွဲတွေကြောင့်လည်းတင်ပြပြပါဖြစ်ပါတယ်ဥပမာဒီဒေဘတ်တယ်အော့ဘာလင်ဘတ်တယ်အော့မော့စကိုဘတ်တယ်အော့ဖရန့်စ်ပြီးတော့နာဇီတို့ရဲ့အဓိကလေ့ဝါချက်ဖြစ်တဲ့အင်နစ်ဂမာမစ်ရှင်ကြောင့်လည်းကျွန်တော်တင်ပြပြပါဖြစ်ပါတယ်ကျွန်တော်တို့အဖွဲ့အားဆိုရင်ကျွန်တော်တို့ရဲ့နောက်ဖွဲ့အားဆိုရင်ကျွန်တော်တို့ကစစ်သားတွေရဲ့ရဲရင်မှုကိုဗီဒီယိုလေးနဲ့တင်ဆက်ပေးတာပါတယ်အားလုံးပဲကြည့်ရှုပေးကြပါSo bad.
ကျွန်တော်တို့ရဲ့ဗီဒီယိုတိရှူပြီးပါရေးထင်ပါတယ်ကျွန်တော်ဗီဒီယိုကိုတိရှူပြီးရတော့ကြားခဲ့တဲ့ကြမယ်လို့လည်းထင်ပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုကိုဝန်ယူပတ်ပေါင်းဆောင်တဲ့လောက်ရည်ရကြကတော့အကယ်လို့ကဘာကြီးမှာစစ်ပယ်မှာမရှိတော့ရင်ဘလောက်တော့ငရရတာလဲခလေးတွေအီးစော်စားတာများငှက်ကလေးတို့တေးကြတာများနေဆိုရင်ဘလောက်တော့တာယာလာပါလိမ့်မယ်အပြည့်ပြောစရာမရှိတဲ့ခပိုင်းတစ်ခုထည့်လ